ေးကျင်လို့ဘောနော်တမေးရညီမလေးဘောနော် तू ကဘာဘောကိုဝင်မဆောင်ခင်ကဘောနော်ဘီဘုကကွေစီတုံးလို့တာဘောနော်အခုကိုဝင်လက်ရှိလက်ရှိရော तू ကဂျူရိတ်တနစ်ပြည့်တဲ့ခါကျရင်ပိုးအောင်မအောင်ဘောနော်စစ်ကရစစ်ပြီးရင်တကယ်လို့အဲ့တကယ်လို့ပိုးကစူပါမရှိဘူးဘောနော်အောင်တယ်ဈေးအောင်တယ်ဆိုဈေးထတ်ထို့ဘောနော်အဲ့အားလေးကအဲ့ तू အနေနဲ့ကိုဝင်ဆောင်နေနဲ့ तू အဲ့လားလို့တင်မလို့တင်ဘောနော်ဈေးကိုလေတနစ်ပြည့်ပါခါကျဟုတ်ဘီဘုဘီဘုမလားဟုတ်ကဲ့ဘီဘုဟုတ်ဘီဘုအသေးရောက်တော့ဘီဘုဟုတ်ကဲ့ဘီဘုသူကတုံးချင်ရထိုးပြီးပါရင်ထိုးပြီးတော့ဂျူဒိတ်ကတနေ့ပြေသွားတော့အဲသူကအခုကိုဝင်ရှိနေပြီပေါ့နော်ရှိတော့အဲဂျူဒိတ်ကပြေသွားပြီဆိုရင်အောင်မအောင်စစ်ကြတယ်တနေ့ပြေသွားအဲ့ဒါထပ်ပြီးတော့သူကစစ်တဲ့ခါကျရင်ဟိုအောင်နေဆိုရင်ဆေးထထိုးအောင်ပါဟုတ်ပြီအဲသူကထိုးတင်မထိုးနေအခုကိုဝင်ဆောင်မိခင်ဟုတ်ပြီဟုတ်ပြီအဲ့တော့ကာကွယ်ဆေးတွေပေါ့နော်အဲ့ဒီဆေးတွေမှာတချို့ဆေးတွေကတော့ကိုဝင်ဆောင်မိခင်လုံးဝမထိုးတင်နိုင်ရှိတယ်နော်တချို့ဆေးတွေကရဲရဲထိုးလို့ရတယ်ရှိတယ်ဘီပိုးကတော့ရဲရဲထိုးလို့ရပါတယ်နော်ကိုဝင်ဆောင်မိခင်မှာအန်ဒီလုံးဝမရှိပါဘူးနော်တခုပဲပေါ့ကျွန်တော်တို့ကတော့အဲဒီကိုဝင်ဆောင်မိခင်ကိုပထမ3လနော်ပထမ3လအဲဒီကိုလက်အင်္ဂါလေးတွေကလေးလေးဖြစ်နေတဲ့အချိန်ကိုတော့ဖြစ်နိုင်ရင်နော်ဗာဆေးကမှအဲ့လိုဟိုထိုးတာတွေတောက်တာတွေမလိုအပ်ပဲအရန်အရင်မကြည့်ပဲနဲ့မပေးဘူးအဲ့တော့အဲဒီကိုဝင်ဆောင်မိခင်တို့ဆိုရင်လည်းသူထိုးပဲအချိန်ရောက်လာပြီဆိုရင်ကျွန်တော်တို့ကကလေးကိုဝင်3လကြော်သွားပြီ4လအဲ့လောက်ရှိပြီဆိုရင်ထိုးလို့ရပါတယ်လို့ပထမဟို3လမှာတော့နော်တော့မထိုးသေးဘူးဘာလို့လဲဆိုတော့ဟိုဖြစ်နိုင်အဲ့ချိန်ဘာမှကျွန်တော်တို့ကမလိုရင်မပေးဘူးပေါ့နော်အဲ့တော့ဒီဆေးကလည်းအဲ့ချိန်မှမဟာတိကျကြီးထိုးရမယ်ဆိုတာမျိုးမရှိပါဘူးနည်းနည်းနောက်ကြပါလေရပါတယ်နော်ထိုးပါလို့ကျေးဇူးပါအခုပဲပေါ့အဲအသေးဟိုပေါ့ဟိုတိမ်ကောင်းကင်ဆာကာကွယ်ဆေးဆိုတာရှိတယ်ခုနော်အဲ့ဒီကာကွယ်ဆေးကိုတော့အဲ့ဒီကိုဝင်ရှိပြီဆိုတာတိတာနဲ့လုံးဝမထိုးရတော့ပါဘူးနော်မထိုးရတော့ပါအဲ့ဒါတော့သတိထားပါနော်အဲ့တော့ဟာဆရာရဲ့မှာထိုးလက်ဆက်တန်လန်းကြီးဖြစ်နေတယ်နော်ဆိုလို့ရှိရင်သူကဘယ်နှကြိမ်ထိုးပြီးပြီလဲဆိုတော့ကျွန်တော်ကြည့်တယ်เนาะအဲပထမတစ်ကြိမ်ထိုးပြီးပြီချက်ချင်းကိုဝင်ရှိသွားတယ်ဆိုရင်တော့ဟာเนาะအဲ့ဒီအောင်မိထားလိုက်တော့မိထားလိုက်ပြီးတော့ဟိုးကိုဝင်ကလေးမွေးပြီးတော့မှအစပြန်ထိုးနှစ်ကြိမ်ထိုးပြီးပြီเนาะပထမတစ်ကြိမ်ထိုးတယ်နောက်တစ်လမှတစ်ခါထိုးပြီးပြီအဲ့ဒီမှာကိုဝင်ရှိသွားတယ်ဆိုရင်တော့ဟာစိတ်ပူစရာမရှိဘူးเนาะသူကနောက်6လမှထိုးရမယ့်ဆေးကိုမွေးပြီးမှထိုးလဲရပါတယ်လို့เนาะတစ်နှစ်အတွင်းမှထိုးရင်ဒါချိန်မိတယ်เนาะအဲ့ဒါလေးကိုကြုံနှုံးလေးပြောပြတာပါဘာလို့အခုခေတ်မှာအတိန်ကောင်းကင်စာကဝစီတာထိုးလာကြပြီเนาะအဲ့ဒါလေးလည်းသိဖို့လိုပါတယ်နော် Cfirm Caring for Wellbeing